မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာတောင်ဆန်းစုကြည်ကိုမတရားမှုဆင်ဖမ်းဆီးအမိန့်ချခြင်းနဲ့ပြည်သူကိုနိုင်ကျင့်နေခြင်းကြောင့်စစ်တပ်လက်အောက်ခံတရားရုံးများကို Justice Lady Mission စစ်စင်ရေးဖြင့်စတင်တိုက်ခိုက်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးပါမယ်လူလူကောင်းဆောင်ဒေါန်ဆန်းစုကြည်ကိုမတရားအမှုဆင်ဖမ်းဆီးအမိန့်ချခြင်းနဲ့ပြည်သူလူထုကိုနိုင်ကျင့်နေခြင်းကြောင့်စစ်တပ်လက်အောက်ခံတရားရုံးများကို Justice Lady Mission စစ်စင်ရေးနဲ့စတင်တိုက်ခိုက်နေပြီလို့ရန်ကုန်တိုင်းပြည်သူတပ်မဟာကကြေညာလိုက်ပါတယ်။ရမိုင်းနေ့ဇွန်လ29ရက်နေ့ညပိုင်းတွင်တောင်ဩကလာပါမယန်းကုန်တကုံအရှိတရားရုံးများကိုလက်ပစ်ဘုံနဲ့ပြစ်ခတ်တိုက်ခိုက်မှုများဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်။ရန်ကုန်တိုင်းပြည်သူတပ်မဟာကတရားရုံးများကိုစစ်စင်ရေးဖြင့်တိုက်ခိုက်ခဲ့ကြောင်းပြောဆိုထုတ်ပြန်လိုက်ပြီးနိုင်ငံတော်တိုင်ပင်ခံဒေါန်ဆန်းစုကြည်အားမတရားအမှုဆင်ဖမ်းဆီးခြင်းနဲ့ပြည်သူခေါင်းဆောင်ဒူကိုကျင်းထောင်သို့ပို့ဆောင်မင်းချမှတ်ခြင်းဥပဒေကိုအသုံးချ၍ကိုကျိုးစည်းဘွားအတွက်ပြည်သူလူထုကိုနိုင်ထက်ပြုကျင့်ခြင်းဒေါ်လာရေးရဲဘော်များအားမတရားအမှုဆင်ဖမ်းဆီးခြင်းနဲ့ရိုင်းနေနေသည့်တရားရေးမှန်တိုင်များကိုသတိပေးသည့်အနေဖြင့်ရန်ကုန်တိုင်းပြည်သူတပ်မဟာမှရန်ကုန်တိုင်းအတွင်းရှိတရားရုံးများကိုဖောက်ခွဲခဲ့ကြောင်းကြေညာလိုက်ပါသည်ထို့ကဲ့သို့ဖောက်ခွဲရာတွင်အပြစ်မဲ့ပြည်သူများထိခိုက်မှုမရှိစေရန်လေးထားဆောင်ရွက်ခဲ့ပြီးမယံကုန်တရားရုံအရှိပိုင်းခရိုင်မြို့နယ်တရားရုံအရှိတကုံတောင်ကလာပါမြို့နယ်တရားရုံအရှိပိုင်းခရိုင်မြို့နယ်တရားရုံတာကီတာမြို့နယ်တို့ကို Justice Lady Mission စစ်စင်ရေးအမည်နဲ့တိုက်ခိုက်ခဲ့ကြောင်းပျက်စီးဆုံးရှုံးမှုနဲ့အချိန်တိကျကိုလုံခြုံရေးအရာခြံလက်ခဲ့ကြောင်းရန်ကုန်တိုင်းပြည်သူ့တပ်မဟာသတင်းနဲ့ပြန်ကြားရေးအဖွဲ့ထံမှသိရှိရပါတယ်အဆုံးထိနာဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်